မြန်မာအမှုပညာတွေရဲ့အစဉ်လာရှိတဲ့သဘင်ပညာဟာမြန်မာလူမှုကြားမှာစိတ်ဝင်စားမှုကြဆင်းလာနေတာကြောင့်ဟီးယင်ကျေးမှုကိုပြည်သူတွေနဲ့ရင်းနှီးစေဖို့နိုဝင်ဘာ18နဲ့18ကအမျိုးသားကစက်ရုံမှာရန်ပုံငွေဖျော်ဖြေပွဲကျင်းပခဲ့ပါတယ်။လုံအားဌာနဖျော်ဖြေပွဲဘာတွေကိုရည်ရွယ်ခဲ့တယ်လဲ။တက်ကြီးသဘင်ပညာရှင်တွေအတွက်ကာရဝဒါနရန်ပုံငွေပူဇော်နိုင်ဖို့ကပြတဲ့ဒီဖျော်ဖြေပွဲမှာပရိသာကပွဲ၊ရှေထိုးအကာအပြူတော်ရင်တိုင်းရင်သားအကနဲ့တချင်းတွေကိုပထမပိုင်းဖျော်ဖြေခဲ့ပြီးဒုတိယပိုင်းမှာတော့မဟာဗုဒ္ဓဝင်လေးတော်တင်ကန်းဇတ်တော်ကြီးကိုကပြအသုံးတော်ခံခဲ့ပါတယ်။အဆိုတော်ဖိုးတောက်ကြနဲ့မေခလာတို့လည်းပါဝင်ကူညီကြသလိုအသက်အရွယ်ကြီးရင်နေကြပြီဖြစ်တဲ့အမှုပညာရှင်ကြီးတွေကိုမျိုးဆက်တဲ့အမှုပညာသမားတွေကလုံအားဌာနနဲ့ဂါရဝပြုနိုင်ဖို့ဖြစ်တယ်လို့ဥကြော်စွာကရှင်းပြပါတယ်။မြန်မာစာသမိုင်းပညာရှင်မြန်မာသားဝင်ပြည်သူရန်ရောက်ကေသနာမြန်မာနိုင်ငံရုပ်ရှင်သဘင်ဂီတအစည်းအဝေးမြန်မာနိုင်ငံဂျီဘုံအစည်းအဝေးအဲ့မှာရှိတဲ့ကျွန်တော်တက်ကြီးပညာရှင်ကြီးတွေကိုဂါရဝဒါနအဖြစ်ကျွန်တော်ကရောင်းမွေပြုစောဖို့အတွက်ဒီပွဲလေးကိုပြည်သူစေတူမှာတင်ပါတယ်မဟာဗုဒ္ဓဝင်လေးတော်တင်ကန်းကကာလူဒါလီအမတ်ကြီးနေရာကပါဝင်ကပြမဲ့ဥညာမောင်ကရုံးကတောင်းဝင်ပေးတာလဲပါသလိုဖိုးဖွားဆရာသမားတွေကိုကြော့ဖို့ဝမ်ပန်းတသာလှိုက်လိုက်လေးလေးပါဝင်ကပြတာပါလို့ဆိုပါတယ်အသက်ကြီးပြီးအစင်မပြေတဲ့သဘင်ပညာရှင်တွေကိုထောက်ပံ့ရမှာမို့နောက်ပွဲတွေမှာပါဖျော်ဖြေခြင်းတယ်လို့ပြောပါတယ်သကြီးသဘင်ပညာရှင်တွေကြော့ဖို့ပါမယ်ဆိုတော့အားအောင်လေသကြီးသဘင်ပညာရှင်တွေကြော့ဖို့ရဲ့ဖိုးတွေဖိုးရဲ့ဆရာတွေလည်းပါတယ်အားကြောင့်မို့လို့ဝမ်ပန်းတသာလှိုက်လိုက်လေးနော်ဘုံလေးဝမ်းနောက်သွားပေါ့ပြတ်တယ်အကျိုးသဘင်ပညာရှင်တွေကြော့လေစင်ပြေတဲ့ဒုညရှိရှိတို့တချို့ကြတော့အသက်ကြီးရှိစင်ပြေတဲ့ဒုညရှိရှိတို့အဲ့လိုပုံစံတော့ဘိုးအနေနဲ့ဒီသဘောတူတယ်နောက်လည်းဆက်ပြီးတော့ဆောင်ရည်ဆက်ကြတော့အတန်နဲ့တက်ကြီးသဘင်ပညာရှင်တွေကိုလှူရန်လိုတဲ့အဆိုတော်မေခလာကတနည်းအိုမင်းမဆွမ်းဖြစ်တဲ့အခါစိတ်ကြလူကြဖြစ်ပြီးဝင်ငွေလည်းမရှိတော့တာကြောင့်အခုလိုအမှုပညာနဲ့အလုံကျွေးပြုပြီးဂါရဝပြုတာဟာမြန်မာအမှုပညာကိုဖော်ထုတ်ရလဲရောက်သလိုပရဟိတလည်းဖြစ်တာမို့နောက်မှလည်းအကူညီဖို့အစဉ်သင့်ပါလို့ဆိုပါတယ်အသက်ကြီးသွားတဲ့လူကြီးကိုပူဇော်ဖို့ဆိုတဲ့ကြောင့်ဒီအသက်ပညာနဲ့နောက်ဆုံးချင်းဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီလူကြီးတွေကတနည်းသူတို့ပူတော့ကြရင်အရွေရောက်ပါပြီအဲ့ဒါကြောင့်သူတို့မှဟိုငွေစလဲမရှိတော့ပါဘူးစိတ်ကြပါလို့ကြားနေဖြစ်နေချင်းကချစ်နေတော့ငွေနဲ့ဒီကိုလက်ကြည့်ပြီးစမှုလေးတပြည့်ကိုတီလေးရပလေပြုစုမှုလေးပြပြဂါရဘတရားကိုပြုချင်ရပြီသူစိတ်ကပြောဆိုစီနေလေအဲ့ဒါကြောင့်ချိန်လာပြီးပြုစုချင်တပါတယ်နောက်နောက်မဲ့ next generation တို့မြမအမိပညာမြမရင်ချင်းတို့ဒီလိုရှိခဲ့မှာလားဒါလည်းကဲဒီလိုမျိုးမှာတော့ခက်ခဲတဲ့နေဆိုပညာလေးချောက်ပါစီဒါကြောင့်ဒီလိုမျိုးပွင့်လို့အချက်ကနာတက်ပြီးတင်ပါတယ်